ဇော်မာလာမွေးစားပွားပြီးချက်ချက်ဂျူမြင့်စားမယ်ဒီမှာမချင်းချင်းလောက်ထားတယ်ချက်ချက်နဲ့ဂျူမြင့်အလလာစားကောင်းတယ်တကယ်မမသေးလေအပိုပြောတာမဟုတ်ချက်ချက်ဂျူမြင့်မှာလေအပြင်ကလည်းဝယ်စားဘူးတယ်မကြိုက်ဘူးမမသေးရဲ့အမလောက်တဲ့ချက်ချက်ဂျူမြင့်ပဲကြိုက်တယ်မချင်းချင်းလောက်တဲ့ချက်ချက်ဂျူမြင့်ပဲမသေးကြိုက်တယ်အရင်စားကောင်းလို့လေကိုအမဆိုလို့ကိုဖာပြောတာမဟုတ်တော့တကယ်ပြောတာပြောတတ်တယ်ကောညီမမကြည့်လိုက်ရှယ်ဆိုမှရှယ်နော်တချလောက်ရတဲ့အေးပြားရကျွညောတော်မမချက်ချောက်ဂျူမြေဆိုရင်အတာပပွားပြပြိုစမ်းကောင်အရင်ကမမတေရောမတင်ရအရင်စားနိုင်တယ်နော်တော်စားနိုင်တယ်နာအဲ့ဒီထမင်းကျွေးရအဲ့ဒီတော့မမတေလောက်မစားနိုင်ဘူးထမင်းနဲ့ပဲစားနိုင်ရောရှက်ပါတကယ်ပြောနော်ကိုအမလုပ်တယ်မချင်းချင်းလုပ်တယ်ချက်ချောက်ကျွေးမြင့်လေတဲ့ကျွေးချင်တာခဏမချင်းချင်းရဲ့ချက်ချစ်တော့ဂျူမြင့်ရောင်းဆိုရင်တော့ဘောကွယ်အဲ့လောက်ရောင်းမှာမလုံနိုင်ဘူးဟုတ်ပတ်စံရချင်လို့မဟုတ်လေတွေးချင်တာကိုအမရဲ့လက်ရတွေးကြည့်ချင်တာ这小猪面啥不露牙了嘞？说追几钱了？哎呀，搞了，那真的。ရှယ်ပဲအဲ့ဒါတညနှစ်ညတော့မအိပ်ရတယ်ခဏမှနေတာနော်ဟုတ်တယ်ရေကတက်တာလည်းတရက်အိပ်ပြီးစားပူတော့စားကောင်းအဲ့ရပိုင်းမညာအနောက်မှာစားကောင်းနေနော်มาစားဖို့အသားလူကြံနေရအသားတို့အသားတွေလည်းမရှာလာတော့ကောင်းတာ